लौ लाय लौ लाय भाइ ทุกซีซั่นเลยบ่เตียฮะยูเนี่ยโคเรเจ้าเนี่ยมาวิดีโอนี้วิดีโอนี้วิดีโอนี้โหว่านี่เมสตัดหาเลยพยาธิได้เออพยาธิบูรามาเลยเตียบูรามาตุ่ยรอตัวพยาธิยောက်น่ะเออพยาธิยောက်น่ะญาติเลยเออพยาธิอ่ะแบนเนี่ยมา5ซี้แล้วไปชื่ออ่ะเออ5ซี้แล้วไปชื่อตัวโหเลิกพยาธิอ่ะ5ซี้แล้วไปชื่อญาติเลยโหพยาธิตะไส้บลาวเลยเตียกูเนี่ยอกลง5000เนี่ยเออพี่อีตะไส้ก็100รอบไปตันเนี่ยจริงๆอ่ะเออ100รอบไปตันเนี่ยโหรงอ่ะบ่เออๆ100รอบไปตันเนาะ5ไส้5ไส้ก็500ล่ะฮะมาลีอ่ะพี่อีอ่ะ5ไส้รอบไปชื่ออ่ะ500รอบไปตันเลยนี่เนี่ยอกลง5000หมอกูเลยเนี่ยกูอ่ะตะบ้องป่าวล่ะอกลง5000อกลง5000ดิมาๆๆอาจารย์นี่ปะมึงบ่มานี่ว่ะเออประมาณน่ะไอ้สามนี่บ่ตัวสุเตือนนี่ดูว่าสิหาเอ้คือมันก็ติดโหยสัสสุเฉยนะครับจริงๆจองๆสมมุติว่าเกาหลีอ่ะโหโหเดียวไลฟ์นี่เปล่าเนี่ยโหเดียวเนี่ยไม่ดูล่ะใต้น่ะเออเกาหลีใต้น่ะหาแล้วกูใส่เนี่ยว่ะขึ้นมั้ยตัตตะกะ2ขึ้นมั้ยเนี่ยอ๋อตัตตะกะ2อ๋อนี่โมซวยโมซวยโอ้สินี่พี่รอนะอ๋อๆๆเอาไอ้หน้าไปลงอยู่รออืมๆถ้าโหบักกูยันยันใส่บ่รอมาผัดเลยอ่ะอืมๆทีนี้ตัวนี้ก็ปะไปทอดชิ้นเนี่ยจังหวะก็ด่าปิดดูรู้อาจารย์มาเป็ดหนั่นเลยปิดสึกหมู่ได้อาจารย์เนี่ยปะเสร็จพี่แล้วมาตัวนี้ก็ปะไปทอดมาบ่เนาะอะคือตัวนี้ยาชิเนี่ยเนี่ยก็ด่าตําหมอเลจิเจ้าเนี่ยเจ้าเจ้าบ่เนาะทีเดิมมาปิดสึกหมู่ได้นี่ก็เลจิตึจาไปนี่เลยสรอกပြောမျိုးအနေနဲ့ဒီပြည်သူစစ်မှုတန်းတွေဘာတွေလုပ်ကြရဲပြောဘလို training နဲ့စင်ကြရဲဘလို exercise တွေလုပ်ကြရဲဆိုတာကိုပြောမျိုးဝင်ရောက်ပြောမှလေးလာတော့အဲ့မှာပြောရတာလေးကဒီလေ့ကျင့်အကြောင်းတွေအကြောင်းတစ်ကြောင်းလို့ပဲပြောရဲတာပေါ့နော်အဲ့လိုပဲပြောရဲတာပြောရဲတာဒါကျမဘယ်ကိုရောက်နေပါလဲကျမဘယ်မျိုးပါတို့ဘယ်နေရာမှာပါကျမ blogger လို့တိကျလိမ့်စာမပေးဘူးကျမစာပေကြီးတို့ပါလို့ဟုတ်တယ်ကျွန်တော်ဒီဆိုင်ရောက်နေပါလေတော့ဆိုင်ဟိုဟာလောက်တာလေးသူဟုတ်တယ်ဒီတင်တိုင်းအကြောင်းကဒီတင်တိုင်းအကြောင်းကတကယ်ဘယ်မျိုးမှာရှိတဲ့ဘယ်မျိုးမှာရှိရဲ့ပြည်သူတင်တိုင်းအကြောင်းမှာဘလောက်ဘလိုမျိုးဟာဖြစ်ပြနေတယ်ဆိုတဲ့ဟာကိုပြရမှာလေဟုတ်တယ်အဲ့လိုမပြပဲလေမပြရဲဘူးတင်တိုင်းအကြောင်းတကြောင်းပြောခိုင်းတဲ့အတိုင်းပဲပြောရတာဆိုတော့ပြောမင်းနဲ့တူတူတတ်ကြည့်လိုက်ကြရအောင်လိုက်ခဲ့မယ်လေဟဲ့ဘိုးဆိုအဲ့ဒီဘက်နဲ့အဲ့လိုပြောရတော့အသေးကပေါက်နေပြီဟမ်အဲ့မှာပြောစရာဒါအခုဒါဆိုလို့ရှိရင်ဒါကဟိုတတတတိရဲ့ဒါအခြေခံလေ့ကျင့်ရေးအကြောင်းပေါ့နော်အခြေခံလေ့ကျင့်ရေးအကြောင်းဒီလေ့ကျင့်ရေးအကြောင်းကိုထားအောင်ညီလေးတို့နှစ်ယောက်ကိုအတူတက်ခဲ့တယ် DSC ကို DSC ဆိုတာအရှိတောင်အရှာမှာတကြောင်မရှိမျိုးချစ်တတ်မလို့ကြီးချစ်တောင်အရှာမှာတကြောင်မရှိတဲ့ဟို DSC မှာတော့ညနေမှာအဲ့လိုဘော်လီဘောလေးပို့ရလားတကားမှမမြင်ဘူးတစ်တိလုံနေရလားဘာလုံနေရလဲအဲ့ချိန်ဓာတ်နဲ့ပေါက်ပြပဲခံရတယ်နေကြရင်ခုန်နေရဟုတ်တယ်အဲ့လိုပေါ့အဲ့တော့ဒီဟာကြီးကအမားဆိုတာဒါလုံးဝတည်င်းအမားပေါ့နော်ပြီးတော့ဒါတမင်ကိုဒါရိုက်ပြစီခြင်းလို့တမင်စီစဉ်ထားတဲ့ဟာကြီးအစီစဉ်လာပြောဘီထပ်ပြောမယ်ကျုံကဘောလီဘောပုတ်တယ်လူရဲ့အရက်ရှိကြီးကြီးဆွေးတဲ့ဆာတင်ကြအောင်ပေါ့နော်အခုတော့သူတို့ရဲ့ဆာတင်နေကြတယ်အဲ့လောက်တက်ရှင်းတာမြင်ဘူးလားဒါတင်တဲ့လားအိတ်ဆောင်လေးပေါ့သူတက်စု၃ကို၄ကိုလိုရေးထားရဲ့ပြီးရင်နောက်ခုကျုံမေတို့တွေ့ရတာကနာမိုဇီယန်ထဲမှာမုတ်ဆိုင်လေးမုတ်ဆိုင်လေးတို့တွေ့ထားမုတ်ကလေးရဟုတ်ရှိလားမုံစည်းတန်းတခါမှမကြဘူးဝယ်စားခဲ့ရလားရှိလားမုံစည်းတန်းတခါမှမကြဘူးမုံစည်းဘုန်းနဲ့အသက်ကွေးခဲ့တဲ့နေ့တွေအများကြီးပဲမုံစည်းတန်းဆိုတဲ့ဟာကဘယ်တင်တန်းကြောင့်မှဘယ်တော့မှမရှိခဲ့ဘူးပေါ့နော်ရှိခဲ့ဘူးကျင့်လက်မခံဘူးအဲပြီးလို့ရှိရင်အဲကကကျင့်ပေါ့ဒီလေးပြောကျင့်လက်မခံဘူးဆိုတဲ့ဟာသူကပြီးသူကဒီချိုအကြအတွေးမှနေကကကြည့်ပေါ့ကာရီဆိုကာကွယ်ရေးဝန်ကြီးဌာနဒီတက်မတော်လေးကျင်းအရာရှိချုပ်ယုံပေါ့ဟုတ်နော်အဲ့ဒီယုံကလည်းသူတို့လာပြီးတော့စစ်တယ်တွေ့တယ်ဆိုလို့ရှိရင်အဲ့လိုမျိုး
အဲဒီဟိုပါဘာဘာကြီးမိုင်းနဲ့မညီညွတ်တဲ့အစားတောက်တွေအစားပြီးလို့ရှိရင်ဒီဘာလဲဟိုထိုင်းချွေရီတော့မတော့ရဘူးလို့တရားတရုတ်ချွေရီမှာအမျိုးမျိုးပေါ့နော်အဲကန့်တတ်ထားတာအများကြီးရှိတာပေါ့ဒီဒီလိုမျိုးတွေအစားဟိုဖြစ်တယ်ဒီဟာကလည်းဒါတော့ဒါဒါအမသေးုပ်ပြီးပေါ့ပြီးပေါ့ဖောဖောဖောပြီးရှုံးမယ်ချင်းအကြီးပြတယ်ဟိုတင်လာလာအိတ်ဆောင်ပေါ့နော်အမချင်းနေလာပြီဆက်စုချင်းတယ်တင်လာလာအိတ်ဆောင်အဲတမင်းလောက်ပြတာနော်ဟိုဝင်လို့ရလားမသိဘူးဝင်လို့ရလားမသိဘူးဝင်လို့ရလားမသိဘူးတသက်လုံးဝင်ဝင်မရခဲ့တဲ့နေရာတွေမဲလုံးမဲလုံးတစ်ပဲ့တွေပါအဲ့မျိုးသမီးလည်းမဲလုံးတစ်ပဲ့ပဲဟာရောတင်မဲလုံးတစ်ပဲ့ပါနံပါတ်ဆက်ဘလောက်ကလည်းမသိတက်ကလည်းနှစ်ကလည်းမသိကင်မရာတော့ကောင်းတယ်ပေါ့နော်ရဲနေရအခုပြုံးမျိုးဒီမှာတူတယ်အဲ့မှာပြောချင်တာတူရဲ့အိတ်ရပေါ့နော်ညကြလို့ရှိရင်ဒီပုံစံမျိုးကိုဖျက်ပြီးမှတို့အိတ်တယ်မနေ့ကျလို့ရှိရင်တော့ဒီတိုင်းပြခောက်ပြခောက်ရလို့ပြောတယ်ဒီမှာတို့ရဲ့တို့ချင်းမှာစစ်ကြောဖို့လေတန်းစီမကြောင်းတန်းတော့ထည့်တာမကြီးဘူးမှာဘာကြီးတထွက်ဟုတ်ကဲ့ရုပ်တပတ်ထွက်နဲ့တူနဲ့ဒီဆိုတော့ computer science လေးထားထားတယ်။အမီရောဒီမှာတွေ့ရတာကဒါသူတို့ကျောင်းသားနံပါတ်ဖြစ်မှာ။ဟုတ်ပြောပြောပြောပြီးပြောမှာ။ဟိုကကြည့်လိုက်ပုံကအဲ့ဒါကစီစဉ်ထားတဲ့ဟာမှမသိတာ။ဘာလို့လဲဆိုတော့သူတို့ပြခြင်းတဲ့ဟာတွေတခုချင်းစီသူ့ကိုပြောထားမှာ။ပြောထားမှာ။ဆိုတော့အဲ့မှာသူကြောပွေးတွေပုံစံတွေပြမယ်၊ kick ခောက်တာတွေပြမယ်။ပြီးရင်အသေးစိတ်ကြသွားတာကိုပြောတာ။အောက်မှာ finesse တာအစားသူပြမယ်။ပုံမှန်လူတယောက်သတိမထားမိတဲ့ဟာတွေကိုဒါစစ်တပ်ကနေရဓာရီဓာရီတော့ပါစေခြင်းနဲ့ဒီကြောင်းတွေတော့ထည့်ပြောပေးပါနောက်ဆုံးသူပြောသွားတယ်တင်တန်းသားကပ်ပြားတွေကတ်ထားတယ်နံပါတ်တွေကတ်ထားတယ်မိနစ်တွေပေါ့လေမကြောက်ရမယ်ဓာရီအားစတမင်သူဒီစီစဉ်ပြီးတော့သူတို့ပြောခိုင်းတဲ့အတိုင်းသူပြောသွားရဲ့ပုံစံမျိုးပေါ့နော်ကြည့်မအောင်ပါလေကွန်တိုးပတ်တန်ကြီးလေဘိုးဘာပြောခြင်းပြောပြောဘိုးဖို့ပြောခြင်းလဲဆိုတော့ဟုတ်ရှေ့မှာသူကဘူးဘူးဒါကိုဆက်သွားဆက်သွားလိုက်မှာသူပြောခြင်းတဲ့ဟာကိုအဲ့မှာပေါ်လိမ့်မယ်ချင်းညာတက်မလို့မဟုတ်တော့ပါဘူး။ပျောက်ပြားတက်မလို့ဖြစ်မယ်။အင်းအလောင်းအောင်ဆောင်တာပြည်သူတွေပြည်သူတွေမှုအတွက်စစ်တပ်ရဲ့အရေးအကူရရှိချင်တာတော့အခုလိုမျိုးစီကံစနစ်ကျန်းလာဆိုတာနဲ့မြေထိုင်လှူရှားနေတာကိုလည်းတွေ့ရှိရပါတယ်။ကစ်ခင်းနိုင်မှသိတာ။ဘိုးပြောမှာပြောပြောမှာ။အဲ့တော့လူမပြောနဲ့လူသွားပြောမှာ။အဲ့မှာဒီဟိုဘောဆောင်းကသူပြောသွားတဲ့ထဲမှာအဲ့တင်နန်းသားအိတ်ဆောင်နေကိုရောက်တဲ့ချိန်မှာသူပြောသူတို့တွေကတော့တင်နန်းသွားနေပါရဲ့။ဟုတ်နော်အဲမဲ့တနန်းသွားနေလူတွေဘုမြင်လိုက်နေတယ်လားဝင်လို့ရလားဆိုတော့နေရာလေးကိုနည်းနည်းပြန်ကြည့်ပြီအဲအရှိမောဟိုလေရပြီလေဟုတ်သူဝင်လို့ရလားမေးတယ်သူ့မေးတယ်ကျန်းမိုင်းကထားခဲ့လားတနန်းသွားစေသူ့ရဲ့အဲ့ရအဲမမဟုတ်မှာဟုတ်တယ်အာအင်းဘုံကတော့တင်းနှန်းသွားနေရတယ်အမကျောင်းသားနာမည်ကြီးတယ်အဲ့ကောင်ကဘာလို့အဆောင်ထဲမှာရှိနေရလဲသူရဲ့အဲ့တော့ဒီဟာကြီးကလုံးကျန်ဗီဒီယိုကြီးနေကိမ့်မဲ့မီးရထွန်းလို့မလားအမဒီမှာလုံးကျန်ဗီဒီယိုကြီးအဲလုံးကျန်ဗီဒီယိုကြီးပြီးအခုအဲ့ဒါနဲ့ပြည့်ပြီးတော့ညီလေးပြောမယ့်ဟာသူဆက်သွားတော့သူကဘယ်လိုလဲဆိုတော့ဘုံကအခုဒါအဆုံးထိကြည့်လိုက်ရင်သိတာလိမ့်မယ်အဲသူကနောက်ခံစကားပြောကအစပေါ့နော်စကားပြောတဲ့အတုံးနှုံးနေရပြီးရင်ဒီပြောတဲ့အကြောင်းအရာတွေကသူတို့ဘလောက်စီကံကောင်းပါလဲအဲသူတို့ဘလောက်စနစ်ကြပါလဲဆိုတဲ့ဟာမျိုးတွေကိုသူအဓိကထားပြီးပြောသွားတယ်ပေါ့နော်ပြီးရင်နောက်ခံတီးလုံးအဲ့ဒါမြားဝရီလို့လို့မြမတန်လို့လို့တီးလုံးအဲ့တော့ပြီးတော့ကြတော့ slide ပြောင်းတဲ့ဟာကိုကြည့်ကြည့်လုံးဝစစ်တက်ကပုံစံလဲပြောင်းတာထမိန်ခောက်သူတွေလိတ်လိတ်သွားတာဒီမှာပြရတော့ကဟုတ်လိတ်တာဟုတ်တယ်အဲ့မှာအဲ့ဒါအဲ့ဒါအဲ့အချိန်မှာနောက်ခံပြောတဲ့စကားအသုံးနှုန်းအဲစီကန်စနစ်စောင်းယုံတန်ယုံမဲလော်လေနော်ဒါအပိုင်းတစ်ပဲရှိတယ်အပိုင်းတစ်ပဲရှိတယ်လာအပိုင်းနှစ်ကျန်အပိုင်းနှစ်မျောတယ်ဟာဟိုပြောချင်တာကပေါ့နော်ပြောချင်တာကသူကပြောင်းလိုက်ပါရကျွန်တော်တို့ဒီပြောင်းလိုက်ပါကျွန်တော်ကပြောချင်တာကျွန်တော်ကဖြည့်ပြောမှာဆိုတော့အဟိဆောက်ဘူးဆောက်ဖို့ရေးတိတ်မလုပ်ရတယ်သိရပါလားအဲပြီးလို့ရှိရင်နောက်တစ်ခုကဒီပြိုမေဆိုတဲ့ပြိုမေ blog ဆိုတဲ့ channel ကဝင်ရောက်လေ့လာလိုက်တဲ့အခါကျတော့ follower ကအခုဒီကိုလို့စမရိုက်ခင်ဒီ follower 1.8k လာပဲရှိသေးတယ်ဟုတ်တယ်ဟုတ်တယ် like ကဘယ်လောက်လဲ100ကျော်လားအဲ့လောက်ပဲတွေ့သေးတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဒီဟာက
ဟိုစနေတကြားကိုဒီအကွက်ကြားကြားကိုစီမံထားတဲ့စီးရဲစစ်စင်ကြီးတစ်ခု page တစ်ခုဖြစ်တယ်စီးရဲစစ်စင်ကြီးတစ်ခုဖြစ်တယ်အဲကိုတို့တွေအဲဒါညီလေးတို့ဆိုရင်စကားသားထဲမှာဖြတ်တန်းခဲ့တာက15နှစ်ဝင်းကျင်ရှိတယ်ကိုဆိုရင်နှစ်20ဝင်းကျင်ရှိတယ်အဲတုန်းကဒီလိုတင်တန်းကျောင်းတွေတကယ်ဒိတ်ဒိတ်ကျဲတင်တန်းကျောင်းတွေတော့မှာပဲအယတမီဒီယာဘာမှဝင်ဝင်မရှိဘူးလောမီဒီယာဘာမှဝင်ဝင်မရှိเนาะတကယ်နိုင်ငံတကာမှာနာမည်ကြီးပါရဲ့ဆိုရင် BBC VOA RFA ခိုင်ခိုင်မာမာရက်တီနေပါဆိုတဲ့အဖွဲ့တော်ဝင်ဝင်မရှိတာဒီဘာမျိုးမဲ့ CNN လို့ဘာမျိုးလဲဘာလို့မှစစ်တမ်းမှာဝင်ပြီးတော့မှအင်တာဗျူးခွင့်တော့မပေးဘူးအပေးတဲ့ဟာတွေအခုလို့ဘာမဟုတ်တဲ့ဘလော့ဂါတကောင်ကမပေးတဲ့ဟာအပြင်ဟိုကိုဒီ2020အာနာမသိငင်ထီးอ่ะဟုတ်တယ်လုံးဝအဲ့လိုဟာမျိုးတွေတခုမှမတွေ့ရဘူးမတွေ့ရဘူးဒီနေ့တချိန်မှာဒီလိုထုတ်ပြလာတဲ့ဆိုတာဒီဘာလဲဆိုတော့ပြည်သူလူထုကိုဂျင်းထဲခြင်းနဲ့စနေမားတွေပေးခြင်းနဲ့ဒီကတကယ်ကောင်းပါတယ်ဆိုတော့တကယ်ကိုစီကန်းရှိတယ်စနစ်ကြပါဒီဗီဒီယိုတော့တွက်ကြည့်ပြီးတော့ချင်းတဲ့ဝင်ရင်တော့ခေါင်းသာတစ်ခါထမ်းသွားတော့ဒီခါလေးဟာညာဒီခါလေးညာဘက်ပခုံးမှာခေါင်းခေါင်းလေးထမ်းပြီးတော့အိကကဘယ်ဝါလားအိကကများသောအားဖြင့်ဒီချိုင်းကြီးတွေမှာအိကကများသောဘယ်ဘက်မှာဘယ်တော့ပါရမလဲဒီဘက်လို့မက်ဆီတွေဒီဘက်ဒီဘက်မှာအကောင့်နေထားပြီးတော့မှသာဒိုးကြတော့လို့ဒီပူဂျိုကိုယုံရင်တော့အဲတော့ဒုတိယပိုင်းဒုတိယပိုင်းပေါ့နော် तू ကပြီးရင်ပြောလာရှင်းတယ်ဘုရား तू ကဘိုးခုနပြောလို့ပေါ့ဘလော့ဂါတယောက်ကအပြင်မှာတစ်ခုခုသွားစားတာပဲဖြစ်ဖြစ် तू ရိုက်ပြီးတော့အစအဆုံးသူတို့တင်လေးရှိတယ်နေဆုံး7မိနစ်15မိနစ်များတယ်ဆိုရင်နည်းအောင်ဖြတ်ပြီးတင်ဒါအကြီးများလို့အရန်ကောင်းလုံးနေဆိုရင်သူနှစ်ပိုင်းလောက်ခွဲနှစ်ပိုင်းပြန်အဲနှစ်ပိုင်းလောက်ခွဲတယ်အဲအခုလိုမျိုး3မိနစ်4မိနစ်ဆိုတဲ့ပုံစံမျိုးနဲ့အတွဲလိုက်သွားတယ်ဆိုကနေကွာဒါတိလိုက်တော့ဗောနော်စိတ်တဲ့စစ်စင်မဲလို့ရဲ့အဲကြာမှာတော့ကျွန်တော်ပြောပါဖြေတဲ့ဟာတွေကဆိုဒီမှာဂိဆော့နေအလုံးမသေးဘူးအပြစ်သားမလို့ပါနေတာမျိုးလည်းဒီမှာကြောင့်မရဘူးဒါလို့ဆိုလို့အဲ့မှာပြောနေတာဝတ်စမမီဘူးလေလာသားတဲ့ဝတ်စမီပြန်တဲ့ကတော့ဘာအဲလုံးပုံလည်းမပေါ့ကဘာမမရှိတဲ့နိုင်ငံအများစုကကိုယ့်နိုင်ငံကိုကာကွယ်ဖို့ခါရှိတဲ့မှုကျလို့ဟာနိုင်ငံမှာဆိုရင်စူးစမ်းရရှိပါတယ်အဲနောက်ခံပြောတဲ့အကြောင်းအရာတွေနားထောင်ကြည့်လိုက်တဲ့ကဘာမမရှိတဲ့ဘာညာဆိုပြီးပြောတဲ့ဟာကပ်ပြီးဂျင်းထဲအောင်မှာကိုယ့်နိုင်ငံကိုကာကွယ်ဖို့တို့လိုပဲဂျင်းအထက်ထက်ကအောင်အဲ့တတားတဲ့စုကနေရလေဒီလိုမျိုးလုံးဆောင်နေကြတဲ့အချိန်မှာဒီသူစစ်မှုကဥပဒေကပြီပါမဲလုံးနဲ့ချက်ပါဟုတ်လားသူပြောသွားတဲ့ဟာအကုန်လုံးကဒါသူရဲ့ရည်ရွယ်ချက်ကိုပြောသွားတာဒီမှာဒီဟာဆိုလို့ရှိရင်ဒါနိုင်ရှာကြီးပေါ့ဟုတ်တယ်နိုင်ရှာကြီးဝင်တဲ့ဟာကဟိုဘယ်လိုပြောရမလဲဆိုတော့နိုင်ရှာကြီးကအရဲဝင်းနေပဲရဲဝင်းနေပဲဝင်ရဲဝင်းနေပဲဝင်ရမှာသူကညနေစာစားပြီးသွားပြီသူကလိုးလဲလဲပေါပေါပါပါနဲ့ပဲရေမိုးချိုးတမင်းစားပြီးသွားပြီမြန်မာဝတ်စုံပေါ့မြန်မာဝတ်စုံလေကရုံးနဲ့ပစိုးနဲ့တိုက်ပုံနဲ့လေကရုံးနဲ့ခါလီတိုက်ပုံဝတ်ခိုင်းတယ်တခါလီတိုက်ပုံဝတ်ခိုင်းတယ်ပေါ့အဲ့လိုပဲသူကနိုင်ရှာကြီးကဟွာဖြစ်ရမှာဒါဒီဟာရိုက်မယ်ဆိုတဲ့ဟာကြီးကိုတီတီကြီးနဲ့ပေါ့နော်ဟုတ်ဟွာဖြစ်ရိုက်မှာမဟုတ်လို့ရိုက်မှာမဟုတ်လို့ဒီဖုန်းနဲ့ဝတ်ဝင်ရတာပေါ့တမင်ဝင်ခိုင်းတာလားဒီမှာဆက်လက်အာမေးဒီမှာဒီမှာလဲ90လေးဒီမှာလဲ90လေးဒီစတဲ့အာမေးဒူအညီရဲ့တခုရှိတာကဒါကတတသစ်တင်တန်းဖြစ်တယ်ဟုတ်ကိုတို့တွေ့ကြုံခဲ့ရတဲ့တတသစ်တွေကအဲ့လိုမျိုးတင်တန်းတက်လာခဲ့ရတာတရားမှမရှိမရှိဒီလိုတင်ပေးခဲ့တယ်ဆိုတာလေသူတို့ဘဝမှာတစ်ခါမှမကြဘူးခါမယူမကြဘူးနော်ဟိုထားချုပ်တစ်ခွန်းမှုတော်ဝင်ထမ်းဆောင်တဲ့ချိန်မှာဟိုဘာတစ်ခုတွတ်တွေ့ရလဲဆိုတော့ဒီဟိုတစ္ဆာလေးကျဆိုတဲ့ချိန်မှာတေးဘူးကြီးကဟိုဟိုညနေတန်းစီလေးပြူတော့ဗောနော်တစ္ဆာလေးကျဆိုဘာညာဆိုပြီးတော့သူကဟိုဖြစ်တယ်အကူကဒီဟိုဘက်ကိုဟိုတက်ခွဲဘက်ကိုဒီတဲရင်ဘက်ကိုဗောလှဲ့ပြီးတော့မှကြည်နေရဗောဟုတ်ကြည်နေတာဟိုကိုကတန်းစီခွင်းတဲ့ကိုမရောက်ဘူးဒီဟိုဘွားကနေလမ်းပေါ်ကနေလမ်းမင်းရေမြောင်းမင်းတန်းစီခွင့်ရှိတန်းစီခွင့်ရှိတော့ကိုကဆိုင်ကနေရောက်ညနေဟိုမမီတော့ဗျညနေတန်းစီဆိုတော့ကိုလည်းဒီတိုင်းပဲအေးဝီသူ့အလိုမှားတရားရှိရမှားလိမ့်မယ်ပေါ့နော်ကိုကဆိုင်ကဘေးနားနေပဲရက်ပြီးတော့မှဒီတန်းစီတဲဘွေကြီးပြောတဲ့ဟာဘာညာနားထောင်တော့ကြည်နေမမီတာမဟုတ်ဆောတော့ရောက်ခဲ့တယ်ဒါပေမဲ့အဲ့တတတိတိဘာညာရောက်တယ်ဆိုတော့အချိန်နေညနေတန်းစီကိုတွက်ကြည့်အောင်တွက်ကြည့်ရောဒီကအဲ့ကောင်ကတစ္ဆာလေးချက်ဆိုတဲ့ကြောင်ကောဗဇက်လုံးဝမလို့哦哦တသားသေးကိုလားတသားသေးဘူးမှចောင်းစင်းရောက်လာတော့တက်ကိုဆက်ရောက်ခါတာဟုတ်ဘာသာလုံးဝမလို့တဲ့ခါကျသူတစ္ဆာဆိုးပြီးတော့ဒီဆောင်းလိုက်ဆောင်းပြီးတော့မှအဲတန်းစီခွင်းနဲ့ဝင်သွားပြီးတော့ဒီကောင်ကိုသွားမေးရမင်းကဘာသာပါလို့မလို့တာတော့သ
တစ္ဆာလေးချက်ဆိုရမင်းမရဘူးလားတော့ကျွန်တော်မရဘူးတဲ့ဘာဖြစ်လို့လဲတော့ဟိုဟာတင်းထဲမှာကျွန်တော်တို့မတင်ခဲ့ရဘူးတဲ့မတင်ခဲ့ရအောင်ဖာမီတက်တက်ကြီးတင်းထဲတက်လာခဲ့တာမဟုတ်လားဘာလို့မတင်ခဲ့ကျွန်တော်တို့ရောက်ကြတဲ့ကားတဲ့ဟိုအဲ့မိဘကဟိုချက်ကြီးနေမိဘကြီးကဆရာကြီးကကျွန်တော်တို့တခါရဲခေါ်ဝါရဲတဲ့ခေါ်ဝါပြီးတော့မှအဲ့တင်းထဲကလာတစ်ချောင်းလုံးကျွန်တော်မိဘမှာပဲနေရတယ်တဲ့ဖမင်းချက်တာပဲမိဘကလေးချိန်မှမလုပ်ခဲ့ရအောင်အဲတခုပဲလုပ်ရတယ်ပေါ့နော်လုပ်ပြီးတော့မှဒီတင်းနှင်းဆင်းတဲ့အချိန်လေကြတင်းနှင်းဆင်းမဲ့နေကြတော့တင်းနှင်းဆင်းလက်မှတ်ကိုဆရာကြီးကပဲတွတ်ယူပြီးတော့မှဆင်းလာကျွန်တော်ကိုလာပေးတယ်ပေါ့နော်လာပေးပြီးတော့ဒီကကိုစရဲလာခေါ်တဲ့အချိန်မှာလိုက်လာခဲ့တာပါခါတယ်ဒီတက်ကိုလိုက်လာခဲ့ရတာပေါ့အဲ့တော့တစ္ဆာလေးချက်မပြောနဲ့ကြံတဲ့ဟာတွေအကုန်လုံးဒီကောင်တနတ်သူလည်းဘာမှမသိဘူးပြင်းလဲမပြည့်တတ်ဘူးချိန်လဲမချိန်တတ်ဘူးမောင်းလဲမတင်တတ်ဘူးဩဖြုတ်လဲမဖြုတ်တတ်ဘူးတက်လဲမတက်တတ်ဘူးဩအဲ့လိုအထီးကိုကိုဒီလိုမျိုးချိန်ကစစ်တင်တယ်ဘာမှကိုမသိခဲ့ဘူးအဲ့ဆိုရင်တို့မင်းတို့ဒီဟိုမှာဘလိုတွေရှိလဲဆိုတော့ဟိုတချို့ကြတော့တင်တန်းမှုအိမ်ဘုံမှုအိမ်ပါအာခါရဲတင်တန်းဖွင့်နေရတော့နေရတာအဲ့ဘုံမှုအိမ်ပါထမင်းချက်ပြုတ်ပေါ့တဲ့ဟိုပြီးရင်ခြံထဲမှာမြက်တွေရှင်းဟိုဟာလို့ပြောရင်တော့အိမ်ပေါ်ပေါ့အိမ်ပေါ်ဟုတ်အိမ်ပေါ်အဲ့လိုနေရတင်တန်းမှုအိမ်ပါလဲနေရတဲ့ဟို CIA အိမ်မှာလဲနီးရ CIA အိမ်မှာဆို2ယောက်3ယောက်ပေါ့ဟုတ်အဲ CIA ဆိုတော့ဘယ်လိုဘယ်လိုပြောရမလဲနီးရရရှိကြပေါ့နီးရရရှိဟောဗါလဲ Instagram လာဗါလဲမသိဘူးဗါလဲဤလိုကကြွညွှန်းရဲ့ပြီးဝက်ချန်ချက်ချန်လာအောင်ပါပြီးသူဟိုဆိုင်ပြူဆိုင်ပြူရတခါလေးလာခေါ်ရတာတဲ့ဟိုမွေးမြူရဆိုမွေးမြူရတခါလေးလာခေါ်ရတယ်ဒူးချောင်းကြီးရင်ဆိုဒူးချောင်းကြီးရတခါလေးလာခေါ်ရတယ်ဒူးကြီးလာစင်မှဆိုမှအေးချောင်းကြီးရင်ဆိုချောင်းကြီးရတခါလေးလာခေါ်ရတာအဲ့လိုမျိုးဟိုဖြစ်ပြီးတော့မှပြီးတော့မှလေသူတို့အကုန်လုံးကတင်းနှင်းဆင်းတဲ့အချိန်ကျမှတင်းနှင်းဆင်းလက်မှတ်ယူပြီးတော့တက်တွေကိုပါသွားတာတက်တွေကိုပါသွားတာသူတို့မှဘာမှမဟုတ်ဘာဖြစ်ဘူးပေါ့နော်အဲ့တော့ဒီလိုတင်ပေးတယ်ဆိုတာကခြားကားဆားမှာတကယ်မရှိဘူးတကယ်မရှိခဲ့ပါဘူးဒါဒီလိုမျိုးရိုက်ကူးဖို့အတွက်တမင်ကိုစနစ်တကျနဲ့စီစဉ်ထားတဲ့ဟာတစ်ခုဖြစ်တယ်ဆိုတာကိုသိစေချင်တာပေါ့နော်ပြီးရင်ခုနကသူပြောရတဲ့ထဲမှာဆိုရင်နောက်ခံပြောသွားတဲ့ထဲမှာဒါဗာလဲနိုင်ငံကိုကာကွယ်ဖို့အတွက်နီလန်ပေါင်းစုံနဲ့လုပ်နေတဲ့ထဲမှာပေါ့နော်ဒီစစ်မှုတန်းဥတွေကလည်းအရေးကြီးတဲ့ဟာတစ်ခုဖြစ်တယ်ဆိုရပြောသွားအဲ့ဟာကစစ်တပ်ရဲ့ရည်ရွယ်ချက်အဲအဲဥစ္စာကိုဒီဘလော့ဂါလုပ်တဲ့ဒါဒီတယောက်ကထည့်ပြောသွားအဲအဲ့လိုပြောနိုင်ငံကာကွယ်ရေးလို့ပြောအောင်အဲ့ဒါကိုပြောချင်တာပြည်ပနဲ့ဖြစ်နေတဲ့စစ်ပွဲမှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်နိုင်ငံကာကွယ်ရေးပြောနိုင်ငံတကယ်ကာကွယ်ရင်တကယ်ကိုပြည်သူကိုကာကွယ်ဆောင်ရှောက်ကျင်တယ်ဆိုလို့ရှိရင်တော်လိုင်းကြီးကိုတကယ်လောက်ရမှာဟုတ်တယ်ပြီးတော့ဘုံမူဒီခမ်းမကိုကြည့်ကြည့်ရတယ်နေထူးရနေတာကျွန်တော်နောက်မှ background တွေပိုင်းဆိုတာဒီအခမ်းမရဲ့အကျယ်ဝန်းတယ်လေသူဆွဲတော့ရိုက်တာဒါပေမဲ့အရေးတော့ကြည့်ကြည့်တာရာကျော်ဆက်နေခမ်းမမျိုးဆိုတော့ငါစားရည်တာကြီးစားရည်တာဘေးနားမှာလေဒီမှာလေဒီမှာလေဒီမှာလေဟိုလေ तू ကကားချက်တွေပါလိမ့်မယ်စားရည်မဟုတ်ဘူးဒီကောင်ဟိုလေဝိုးလို့ဟိုလေတတကရလေတတကရဟာတင် you are say တော့ you are say တော့ပုံနေမျိုးဆိုတော့ तू ပြဒီမှာလေဒီမှာလေဟုတ်တယ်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  you are say တော့ခမ်းမမျိုးတို့တို့ဟိုဒီမှာနဖူးစီနဲ့နောက်ကဟိုဘာကြီးနဲ့ရေးထားရပြန်တယ်ချက်မမြင်အောင်ဖြစ်နေတော့ project တိုင်းနဲ့တူတူဟိုဒါဘာတို့ဘာတို့လို့တခါလေးလုံးလို့ရတယ်ပေါ့အဲ့မှာအဲ့လိုခက်ကြည့်လိုက်မယ်ကြောဘာကြီးဆက်လောင်းမလောင်းမဟုတ်ဟိုကိုပြောတယ်အဲဒီအင်းကအရသာဘွားပေါ့ခုကစစ်သားဘွားရောက်လာပြီဆိုတော့အဲ့ဒီနှစ်ခုကြာရမှာလို့ဘွားနှစ်ခုကြာရမှာပေါ့နော်ဟိုဘလို့ကွာချားလဲပြောဟိုဘလို့မျိုးပြောင်းလဲသွားလဲအဲ့လိုအရင်ကပုံစံနဲ့အခုပုံစံနဲ့ရောကိုကိုဘာကြီးပြောင်းလဲသွားလို့ထင်နေတယ်ဟုတ်ပြောင်းလဲပါကြကျွန်တော်တို့ဒီပြောင်းလဲဆိုတာလဲနှခင်း9နာရီတို့တခါမှမထဘူးပေါ့ကျွန်တော်နှခင်း9နာရီရနေကျွန်တော်လောက်ကြည့်နှခင်း9နာရီဟုတ်ပါဘူးခလာခလာလို့ဇာနောက်နေဒီကောင်ရုပ်ကြီးအတက်က40လောက်ရှိပြီဟုတ်တယ်ဒီပိတ်ချိန်နဲ့အရာထားချိန်ဒီကောင်တုံယုံမယ်ကွာဒီကောင်ရုပ်ကရနှခင်း9နာရီမထဘူးဆိုမင်းဖုန်းကြီးတွေပိုင်းမွေးဘူးလားကိုရီနေဟမ်ကိုင်းလာကိုစင်းနေပါ့မွေးဘူးလားငါးနိုင်မှာထားဒါမှမဟုတ်လဲကွာတခြားမိသားစုအလူတို့ဘာတို့တွေမှာသွားဖို့အရေးကြီးတို့ဘာတို့ဟာနာရေးကိုသွားဖို့အရေးကြီးတို့ဘာတို့ငါးနိုင်လောက်တခြားမထားဘူးလားဒါမှမဟုတ်လို့ရှိနေဘလို့နေမကောင်းလို့တို့တိရဟိုလက်နိုးတာဘာတို့တိရတခြားမဖြစ်ဘူးလားမဖြစ်ဘူးလားငါးနိုင်တခြားမထားဘူးတာကြီးတိတာနော်လော်လာကြီးอ่ะနော်အဲ့လော်တယ်ဆိုတော့ပြောကျင်တာနံပါတ်ကလည်းဒီမှာ IP တုံးတယ်ဟုတ်66တယ်စားရအောင်လို့ဆိုစားဒါမဲ့သူတို့ကိုအရန်ထောက်ခံပါလေဆိုတဲ့ဟာပဲကြည့်လောက်ပြူကြောင်ကြောင်ပြောဒီမှာတို့ချိန်မတက်ရှင်ဘာလဲစင်ရောတွေ့လားတွေ့လားတကယ်ဒါတွေဘယ်တော့မှမရှိဘူးတဲ့အေးစင်ရောဟိုကလည်းမိတယ်ဖွဲ့ရဖြစ်နေမြောက်ရီယာဖွဲ့ရလည်းဖြစ်နေဘူးကဘာစာဖွဲ့ရ sorry နံပါတ်နံပါတ်စာ
။မြင်ရလည်းကြိုက်မကြည့်ရလည်းကြိုက်ပွဲလည်းမကြည့်ရလည်းကြိုက်။ဟုတ်တယ်မဆိုင်ဘူး။သစ္စာသစ္စာဆိုရယ်။အဲ့မှာလာတော့လာတော့။နိုင်ငံတော်နဲ့တက်မလို့ပေါ့အဲ့ဒါပြောတာ။အဲ့ဒါကိုပြောတာ။အဲ့ဒါကိုပြောတာ။နိုင်ငံနိုင်ငံတော်ကကြွေးတာစားပြီးတော့ဘာကိစ္စတက်မလို့ပေါ့သစ္စာရှိရ။အဲ့ဒါပြောတာ။ဟုတ်လားမလားကြောက်ပြ။နိုင်ငံတော်မှကျွေးတော်ထမင်းနဲ့အမြောက်စားပြီးတော့နိုင်ငံတော်ဘုတ်သစ္စာဆောင်တည်ယူတည်ပါမည်ဆိုရင်ကျွန်တော်လက်ခံအဲ့ဒါကိုပြောလားဟုတ်တယ်နော်ဒါလက်ခံတယ်နိုင်ငံဘာလို့တက်မလို့အရှိပါလဲအဲ့ဒီလိုဆွေးယူထားတာအဲ့မင်းအောင်လိုက်ဒါတမင်ဟိုကလှုပ်ထားတဲ့ဟာသူ့ဘောအရန်သစ္စာရှိသေးတယ်ပြီးတော့အဲ့ဥစ္စာကိုဒါတချို့ကဒီတချို့စစ်သားတွေပဲတော်တော်များများပါပဲဒီဟိုခံယူချက်လွဲနေကြတာပေါ့နော်သူတို့အယူလွဲနေကြရတယ်တက်မလို့ဘုတ်ဒီနိုင်ငံတော်ကျွေးတဲ့ဟာကိုစားပြီးရင်တက်မလို့ဘုတ်မှာသစ္စာရှိရမယ်အဲ့ဟာနေမှာတဆင့်သူတို့ကြွေးတဲ့ဟာတွေအကုန်လုံးကတက်မတော်မှာကြွေးတယ်ဆိုပြီးတော့ထင်သွားကြအောင်ဒုက္ခပဲတက်မတော်လက်စားပြီးရနိုင်ငံတော်လက်စားအေးအဲ့ဒါကိုမသိကြအဲ့အကြောင်းတသက်ထပ်ပြောဦးမယ်လက်စားတက်မတော်ကကိုယ်စလဲနေနေပြန်အဲ့ဒါအဲ့ဒါကိုတို့တသက်ထပ်ပြောဦးမယ်အဲ့ဒါအဲ့ဒါအဲ့ဒီဟာနဲ့ပတ်သက်ပြီးတော့မှဒီကောင်ကြီးရဲ့ခွေးသေးပေါင်းနေဟာပြောဖို့ရှိသေးတယ်အဲ့တော့ကျတော့ဒါတမင်ကိုလှုပ်ယူထားတဲ့ဟာတမင်ကိုအသားယူဝင်ယူတာသိရမလားအဲ့ဒါကိုပြောကြည့်ဟုတ်တယ်အဲ့ဒါကိုသတိထားမိတယ်အေးဆက်ခွေးပြတ်သွားပြီကျုံကအသက်တွေလည်းကြီးနေပါဘူးဟာတက်တူးနဲ့ဟာမိုက်တက်တူးပိုင်းလက်ခံလို့ပါခါလေးရသလားငယ်လေးညီမအဲဒါအပိုင်း၃လောက်အောင်မယ်ပေါ့နော်ဒါကတော့2ပိုင်းနဲ့ပတ်သက်ပြီးတော့ဘုံမူဒီယာနဲ့ပတ်သက်လို့အပိတ်ဘာပြောကျင်လဲပေါ့နော်ဆိုတော့ဒါဟာဝါရဖြတ်တဲ့ဗီဒီယိုတစ်ခုဆိုတော့ကျွန်တော်တို့အခုလိုမျိုးတော့ဒါကျွန်တော်နေခဲ့သမျှကြုံခဲ့သမျှဖြတ်တန်းခဲ့သမျှဟာတွေအကုန်လုံးတစ်ခါမှမရှိရဘူးတဲ့ဟာတွေနဲ့နှိုင်းရှင်ပြီးတော့ပြောပြပေးသွားတယ်ပေါ့နော်ပြီးတော့ဒီဟာရဲ့ရည်ရချက်ကဘာဖြစ်မလဲဘုံတင်ဒီရဲ့ရည်ရချက်ကဘာဖြစ်မလဲဆိုတော့ညီလေးဟိုတူတူဒီကဟိုပြီးထားတဲ့ channel နာမည်လေးကိုဒီဟိုဝါလေး page name လေးကိုကြည့်လိုက်ပျိုမေပျိုမေဆိုတော့ခေတ်လူငယ်စိတ်ဝင်စားမယ်ဟုတ်ဟုတ်အဲသိဝင်လာပြီးတော့မှသူကဝင်ကြည့်မိရောဝင်ကြည့်မိမယ်အဓိကကနာမည်လေးနဲ့ပထမဆုံးစပြီးဆွဲဆောင်တာတယ်ဆွဲဆောင်ထားပြီးတော့မှလူငယ်တွေဝင်ကြည့်တဲ့ခါကျရင်ဒီလိုပုံစံလေးတွေကိုမြင်တဲ့ခါကျတော့ငါတို့ကစစ်တပ်ထဲဝင်လို့ရှိရင်ငါတို့လည်းဒီလိုမျိုးနေရမှာပဲနေရမှာပဲဒီလိုမျိုးစားရမှာပဲငါတို့ကတကယ်ကိုသူတို့ပြောတဲ့ပုံစံနောက်ခံစကားပြောတဲ့အချိန်နိုင်ငံကိုငါတို့ကကာကွယ်တဲ့လူတွေဖြစ်လာမယ်ဆိုရင်ဝါရမိုင်းတိုက်ချင်တဲ့ရည်ရွယ်ချက်နဲ့ဒီဟာကိုလုပ်တယ်လို့တော့မြင်တယ်ပြီးလို့ရှိရင်ပထမပိုင်းမှာကိုတို့ပြောခဲ့လို့ပဲ page ဖွင့်ထားတဲ့ဟာကလည်းမကြသေးဘူး follower လည်းနည်းနည်းရွေချက်ရှိရှိ account ကျော်2000နီးပါးပဲရှိသေးတယ်ပေါ့နော်အဲအဲ့လောက်ပဲအဆင်ရှိသေးတဲ့အခါကျတော့သူတို့ကဒါကတော့ဟိုဖြစ်နိုင်ရည်အရှိဆုံးကတော့ဆက်ကဆက်ကရွေချက်ရှိရှိလောက်တယ်ဖြစ်တယ်စိတ်သက်စင်ရင်လောက်တာဖြစ်တယ်ပြီးလို့ရှိရင်သူတို့ပဲအင်အားတိုးပွားဖို့အတွက်လောက်တာဖြစ်တယ်တင်းမားတွေပြီးတယ်ခေတ်လူငယ်တွေကိုစစ်တပ်ထဲမဝင်ရင်အောင်ကိုတို့တွေကအများကြီးဇကဝိုင်းနေပါအများကြီးကိုတို့တွေပညာပေးဓာတ်တွေရောတတိထားတင်တာတွေရောဖြစ်လာမဲ့အကြောင်းအရာတွေရောပေါ့နော်ကိုတို့ကမဖြစ်မီရောဝင်ဝိုင်းရောဝင်ဝိုင်းပြီးနောက်ပိုင်းရောပေါ့နော်အဲဒီဟိုဘယ်လိုပြောရမလဲဟိုကာလာ၃ခုကိုတို့ပိုင်းခြားပြီးတော့မှကိုတကယ်ကိုသူတို့ထောက်ပြခဲ့တယ်ပေါ့နော်စင်မှုမထမ်းမနေရဥပဒေနဲ့ပတ်သက်ပြီးတော့မှအတင်းအားမှဘယ်လိုလုပ်တယ်အဲ့ဒီဟာကိုသူတို့ကပြန်ခြေဖြတ်ခြင်းလို့ဒီလိုမျိုးလုပ်ပြီးတော့မှဟိုလူငယ်တွေကိုဝါရမိုင်းအနေနဲ့အဲတရင်မှာတိုက်တယ်လို့ပဲတရင်မှာပြီးတဲ့လူပဲမြင်တယ်ပေါ့နော်ဟုတ်ဟုတ်တကယ်ကြီးတော့ဘာဖြစ်ဆက်ပြီးတော့ပြောချင်ဖြစ်ဆက်ပြီးပြောချင်တာဆိုစိုက်တယ်မှာအဲ့လောက်ကောင်းနေတက်မလို့မထွက်ဘူးကွာမြင်မလားချင်းရောလားရာရှိဇုံးကင်းတဲ့နေတိုင်းစားရတယ်အဲ့လောက်ကောင်းနေထွက်ပြီးမလားရှင်းရှင်းလေးပဲပြောချင်တာဘာဖြစ်လဲဆိုတော့စိုက်တက်ခွက်တဲ့မှာစိုက်တက်ခွက်မရှိစတီးဘောဆိုတော့ဒုပချိန်စားတော့ကျန်တဲ့ချိန်တန်ဘောနဲ့စားရလေဟုတ်တယ်ဒါတကယ်ချင်းပြောလို့ပေါ့နော်လောကတက်မလို့ဂျီကသာတကယ်ကိုဒီထဲကအတိုင်းသူတို့ပြောသွားတဲ့ရည်ရွယ်ချက်တွေအတိုင်းပြည်သူပေါ်မှာတကယ်သစ္စာရှိမယ်နိုင်ငံပေါ်မှာတကယ်သစ္စာရှိမယ်သူတို့ရဲ့စစ်သားတွေကိုလည်းအခုလိုမျိုးပုံစံအတိုင်းဒီဗီဒီယိုတွေကအတိုင်းကောင်းကောင်းမွန်မွန်ဆက်ဆံပြီးတော့ကျွေးမွေးမယ်ပြုစုမယ်ဒါတင် जा ပေးမယ်ဆိုရင်ဘာလို့ဒီလိုထွက်လာစရာအကြောင်းကိုမရှိဘူးအကြောင်းမရှိဘူးအိုဂျီတောင်းစုံမှမဟုတ်ဘူးအဲဒီမှာအိုဂျီစုံမှတော့မဟုတ်ပါဘူးအဲ့လိုတိုင်းဖြစ်မယ်ဆိုလို့ရှိရင်အာနာသိမှုဖြစ်စရာအကြောင်းလာစရာကိုအကြောင်းမရှိဘူးအကြောင်းမရှိဟုတ်တယ်ထောင်းခြေကျော်လက်ချော်ကြောင့်အာနာသိမှုဖြစ်ခဲ့မင်းအောင်နိုင်အာနာထိမ့်ပါလေတနှစ်ပြည့်တဲ့နေ့မှာပြန်ပြေးပါမယ်လို့သူ့ရဲ့ပဇောက်ပကြီးကပြောခဲ့တာနော်သူကိုယ်တိုင်ပြောခဲ့တာသူ့ပဇောက်ကပြောခဲ့တာအဲ့ပဇောက်ပကြီးကိုသိရမလားဘယ်နဲ့သွားပြီးရောဟိုကလေ
ရခိုင်ပြည်ကကျွန်တော်တို့ငစင်ရိုင်းရေနဲ့တော့ဆက်ရမှာဟုတ်တယ်ဟုတ်တယ်ပြန်ပြီးပါမယ်ဆိုစကလုံးတစ်လုံးသူဗာပြောခဲ့တယ်เนาะအဲ့တော့ဟိုတချို့တွေကကြတော့လေ CDN လောက်တာနောက်ကြချင်းပုံမှာဖောင်းထူးကြတယ်ဗောနော်အဲ့တို့ CDN လောက်တာဒီအာနာသိန်းကြီးတစ်နှစ်ကျော်မှ CDN လောက်တယ်ဒါပေမဲ့အဲ့တနှစ်တိတိကဘာကြောင့်ဆောင်းနေလဲတော့မင်းအောင်လည်းပြန်ပေးမယ်လို့ပြောတယ်ဟုတ်တယ်ဟာပြောလို့ပြန်ပေးပြီးပါလေဘာလို့ကျနေဟုတ်တော့ပြန်ပေးကိုလေစကားထားရမှာပဲဆက်ပြီးတော့တော်ဝင်ထမ်းဆောင်နေဦးမယ်။သူကသူတို့အစိုးရနေဟိုအစိုးရနဲ့တက်မလို့နေသူကသူညှိနှိုင်းပြီးတော့ AAC အလုပ်လို့ကိုရီးယားလက်အောက်ငယ်သားဖြစ်တဲ့အတွက်ကိုလုတ်ကိုလုတ်ပါတော့ကိုတရင်တော်ဝင်တခွဲတော်ဝင်ဒါပဲတော်ဝင်ထမ်းဆောင်ရမယ်လို့ထင်ထားခဲ့တာလေ။ဟုတ်လားအဲ့ဒီဟာပေါ့ပြောချင်တာအဲ့တော့ဒီမင်းအောင်လည်းတစ်နှစ်နဲ့ပြန်ပေးမယ်ပြောပြီးတော့၃နှစ်ပြည့်တော့အထီကိုပြန်မပေးခဲ့တာဒီဗီဒီယိုခင်ဗျားတို့ယုံရင်လေยอมบ่เออขอนะเบเบไอ้แกเนี่ยมาแมสซี่เลเทียไปแล้วตั๋วๆๆจ้าลงไปပြောเจิดเลยบ่เนาะอดิก็တော့ด่าก็สิดแต่เยตะเกโกยวยแจชิๆลงได้หาผิดดิเฉยมาหลูอเซยมากซုံးสိတ်ဝင်ซาซုံးเซยมากซုံးหาตะคูบ่เนาะพี่ก็จ้ะတော့ด่าตู้เยยวยแจส่วนแล้วคุณน่ะวิดีโออโตเลยเนี่ยหลูไม่จี้จริงจี้จริงอ๋อปုံสารမျိုးนี่ลงได้พี่เองตรุပြောทัวได้สกะลงนี่อตงนงนี่พี่เองคุณน่ะเปะได้ပြရုပ်တွေအကုန်လုံးကစစ်တပ်ကဖြစ်စေခြင်းတဲ့ဟာတွေစစ်တပ်လုံနေတယ်လို့ပဲပြောလို့ကိုရတဲ့ဟာတွေအကုန်လုံးသူပြသွားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒါကတကယ်တမ်းပြောရင်တော့အခုဒါမနိုင်ငံမှာရှိတဲ့လူငယ်တွေအတွက်တကယ်ကိုအစိတ်တောက်ဖြစ်စေတဲ့ဗီဒီယိုတစ်ခုဖြစ်တယ်တကယ်ကိုလိမ့်လေလှဲ့ပြားနေတဲ့တော့သတင်းအမှားတွေပေးနေတဲ့ဗီဒီယိုတစ်ခုဖြစ်တယ်ဆိုတာကိုပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်